ကဘာကျော်တထေးကြီး Warren Buffett ရဲ့တငယ်ချင်းလေးဖြစ်တယ်ပြီးတော့ဒီ Berkshire Hathaway ရဲ့ Vice President လေးဖြစ်ခဲ့မှုတဲ့ Charlie Munger ကိုအားလုံးသိကြမယ်လို့ထင်ပါတယ်အဲ့ဒီ Charlie Munger ကသူကိုယ်တိုင်လည်းအောင်မြင်ကြော်ကြားတဲ့ American businessman တယောက်ဖြစ်တယ်ပြီးတော့ investor တယောက်လည်းဖြစ်တယ် Warren Buffett နဲ့ဆိုရင်လည်းသူကအရန်ရင်းနေတယ်သူမဆုံးခင်တော့ကသူအသက်ရှိထင်ရှားရှိခဲ့တဲ့အချိန်တုန်းကဒီဆုံးမစကားတွေကနေမှအောင်မြင်တဲ့သူတွေမှာရှိတဲ့ traits 5ခုပေါ့နော်အလေးချိန်5ခုကိုဒီနေ့ဗီဒီယိုမှာရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံးတစ်ခုကဘာလဲဆိုတော့ကိုယ့်ရဲ့ဝင်ငွေထက်တဲ့ကိုယ့်ရဲ့ထွက်ငွေကိုချိုးချင်ချွေတားမယ်တဲ့ကိုကဝင်ငွေတွေအများကြီးရှိတဲ့အခါမှာကိုဝင်ငွေနဲ့လိုက်ပြီးတော့အသုံးစရိတ်တွေကိုမများအောင်လို့ကိုကစုဆောင်းရမယ်လို့သူကဆုံးမထားတာဘာလို့လဲဆိုတော့လူတွေကချမ်းသာတဲ့ဒဏ်ကိုမခံနိုင်ကြဘူးဆင်းရဲတဲ့ဒဏ်ကိုခံနိုင်တယ်ဆင်းရဲတဲ့အချိန်တုန်းကကို့မှာရှိတာလေးနဲ့ချိုးချင်ချွေတာနိုင်ပေမဲ့နောက်အလုပ်တွေပို့ပြီးကောင်းလာတယ်ပို့ပြီးချမ်းသာလာတယ်ဆိုရင်လူတွေကအဲ့ဒီချမ်းသာမှုတဲ့ဒဏ်ကိုမခံနိုင်ကြဘူးအသုံးစရိတ်တွေပိုများလာမယ်ဝစ်ချင်စားချင်လာမယ်ရင်တော့ပတ်စံမရှိခဲ့တဲ့အချိန်တုန်းကမသုံးခဲ့ရတဲ့အရာတွေကိုအဲ့ဒီကိုကပို့ပြီးတော့ချမ်းသာလာတဲ့အခါကျရင်အကုန်သုံးကျင်တယ်အဲ့ဒါကြောင့်မလို့ကြားကြီးချေရကြီးဆိုသလိုပေါ့နော်ပို့ပြီးတော့ကိုကချမ်းသာလာလေကိုယ့်ရဲ့အသုံးစရိတ်တွေကပိုများလာတယ်အဲ့ခါမှာလူတွေကစုမိဖို့မလွယ်တော့ဘူးတဲ့ဒါပေမဲ့ Charlie Munger ကဘယ်လိုဆုံးမခဲ့လဲဆိုတော့လူတွေကအဲ့လိုမျိုးချိုးချင်ချွေတာနိုင်တယ်အသုံးစရိတ်တွေကိုစီးကပ်မဲ့မသုံးဆိုလို့ရှိရင်ပျော်ရွှင်တဲ့ဘဝကိုပို့ပြီးတော့ရရှိနိုင်တယ်တဲ့ဘာဖြစ်လို့လဲဆိုတော့ပထမချက်ကကို့မှာအကျွေးတွေမပူတဲ့အတွက်ကျွေးရှင်တွေကိုကြောက်စရာမလိုတော့ဘူးနောက်ပြီးတော့ကိုကချွေးချွင်ချွေတာတဲ့အတွက်ဒီမလိုအပ်တဲ့ပစ္စည်းတွေကိုကိုကမသုံးတဲ့အတွက်ဒီ inflation တို့ဘာလို့လဲကိုကသိစိတ်ပူစရာမလိုတော့ဘူးဘာလို့လဲဆိုတော့ inflation တက်လို့ရှိရင်ကုန်ပစ္စည်းဈေးတွေများမယ်ဒါပေမဲ့ကိုကအစတွေကဒီလိုမျိုးဈေးကြီးတဲ့ဟာတွေကိုမသုံးဘူးကိုလိုတလောက်ပဲသုံးမယ်အဲ့လိုဆိုလို့ရှိရင်သူ့အတူအပြင်မှာဘလောက်ပဲဈေးတက်နေပလိစေအဲ့ဒါကို view size စရာမလိုဘူးပေါ့နော်ဝင်ငွေပိုများလာတယ်ချိုးချံချွေတာနိုင်လို့သုံးစရိတ်ကိုပိုပြီး short နိုင်တယ်ဆိုလို့ရှိရင်ကို့မှာပိုလာတဲ့ဒီစုငွေဆိုတာပိုထွက်လာမယ်အဲ့ခါကျရင်ကိုယ့်ရဲ့နောင်ရေးအတွက်ကိုက invest တွေလုပ်နိုင်မယ်အဲ့ဒါမှပို့ပြီးတော့ပျော်ရွှင်နိုင်မယ်လို့သူကဆုံးမထားတယ်ကျမလည်းအဲ့ဟာကိုဖတ်တော့ဒါကိုနဲ့ပြင်ပြီးနှိုင်းရှင်ကြည့်ရပေါ့နော်ကိုဟိုးရင်တော့ဆိုလို့ရှိရင်ပထမဆုံး US မှာအလုပ်စားလုပ်တော့ဆိုရင်တစ်နှစ်ကိုဒေါ်လာ9000ပဲရတယ်အဲ့ဒီရတဲ့ငွေတွေကနေမှတစ်နှစ်ကိုတစ်ခါနှစ်ခါပေါ့နော်ဒေါ်လာ1000 2000နဲ့ပတ်စံအိတ်တွေကိုဝယ်သုံးဖို့တို့ဝယ်စားကောင်းစားတွေဝယ်ဖို့တို့သိပြီးတော့မနှမျောတတ်ခဲ့ဘူးအဲ့တော့ကိုကသုံးချင်တယ်ကိုမှပတ်စံလေးနည်းနည်းရှာနိုင်တယ်ဆိုရင်အော်ဒီလောက်ကတော့တစ်နှစ်ကိုအိတ်တစ်လုံးလောက်ဝယ်တာကိစ္စမရှိပါဘူးအဲ့လိုစိတ်မျိုးထားနိုင်တယ်ပေါ့နော်ဒါပေမဲ့ကိုကဒါတွေကကိုယ့်အတွက်တကယ်ပျော်ရွှင်မှုကိုပေးနိုင်လားဆိုတော့လည်းမပေးနိုင်ဘူးဝယ်ပြီးလို့ရှိရင်ဒီတိုင်းပဲအိမ်ကစင်ပေါ်မှာတင်ထားပြီးတော့ကိုယ့်အကူတော့တိတ်မသုံးဖြစ်တဲ့ခါတွေရှိတယ်အဲ့ဒါကြောင့်မလို့ကိုကနောက်ပိုင်းမှာကိုအသက်တွေနဲ့ကြီးလာတဲ့အခါမှာဒါတွေကအရေးမကြီးတော့ဘူးကိုယ့်အတွက်အရေးကြီးတဲ့ခန်းကဏ္ဍမှာမပါတော့ဘူးဆိုတာကိုပိုပြီးနားလည်လာတဲ့အခါမှာဒီလိုကိစ္စတွေမလိုအပ်တဲ့ຢာတွေမှာငွေကိုသုံးစွဲတာတွေကို short နိုင်လာတယ်ကို့မှာငွေပို့တယ်ဆိုလို့ရှိရင်အမြဲတမ်းဒါ invest လုပ်ဖို့ပိုပြီးစဉ်းစားတယ်ပတ်စံကိုဒေါ်လာ3-4တောင်ကိုဒီပတ်စံအိတ်တစ်လုံးဝယ်လိုက်မဲ့အစားဒီ3-4တောင်ကို stock market ထဲမှာထည့်ပြီးတော့S&P 500ဝယ်ထားမယ်ဆိုလို့ရှိရင်နောက်10နှစ်20ကြာလို့ရှိရင်ဒီထက်မကကျိုးမြတ်တွေကိုအများကြီးရနိုင်တယ်အဲ့ဒါကြောင့်မလို့တဲ့ကိုကအသုံးစရိတ်ကိုချွေတာဝင်ငွေကိုများများစုပါလို့ Charlie Munger ကဆုံးမထားတယ်တတိယ Charlie Munger ရဲ့နောက်ထပ်အဆုံးအမတစ်ခုကဘာလဲဆိုတော့ invest wisely တဲ့သူကလေဒီ Warren Buffett နဲ့သူနဲ့ကအတူတူပဲရင်းနှီးမြှုပ်နှံမှုပြုလုပ်တဲ့အခါမှာသူတို့ကရှေးကင်ထားပြီးတော့ရင်းနှီးမြှုပ်နှံတဲ့သူတွေဖြစ်တယ်အဲ့တော့သူပြောခဲ့တဲ့စကားတစ်ခုကဘာလဲဆိုတော့ the big money is not in the buying and selling it's in the waiting အဲ့တော့ရေတို short term trading လုပ်တယ်ဒီ day trade လုပ်တယ် swing trade လုပ်တယ်ဒီလိုပေါ့နော်ရေတိုရောင်းလိုက်ဝယ်လိုက်ပြုလုပ်နေတဲ့အထဲမှာအကျိုးမြတ်အများကြီးမရနိုင်ဘူးတဲ့တကယ်ကိုအကျိုးမြတ်အများကြီးလိုချင်လို့ရှိရင်ကိုယ့်ရဲ့ရင်းနှီးမြှုပ်နှံမှုကိုအချိန်တစ်ခုအထိတိုင်းတာတစ်ခုအထိပေါ့နော်ကြာကင်ထားမယ်ရင်းနှီးမြှုပ်နှံထားမယ်ဆိုရင်အဲ့ဒါမှကိုကအကျိုးမြတ်တွေအများကြီးရနိုင်တယ်လို့သူကဆုံးမခဲ့တယ်အဲ့ဒါကြောင့်မလို့လေကိုကရင်းနှီးမြှုပ်နှံတော့မယ်ဆိုလို့ရှိရင်သူများတွေပြောတာတွေသူများတွေကဟိုလိုလုပ်ပါလားဒီလိုလုပ်ပါလားဟိုဟာလေးဝယ်ပါလားဒီဟာလေးဝယ်ပါလားအဲ့လိုပြောတာတွေကိုရှောက်ပြီးတော့နားထောင်နေမဲ့အစားကိုတိုင်းတိတ်ချာလေးလာသုံးသပ်ရမယ် investment တစ်ခုကိုမျက်စိမှိတ်ပြီးတော့အကြာကြီး
ဝယ်ထားပေမဲ့၊ကြိုက်ထားပေမဲ့လည်းအကျိုးအမြတ်မရှိတာမျိုးတွေဖြစ်နိုင်တယ်။အဲ့ဒါကြောင့်မလို့ကိုကဒီ stock မှာ invest လုပ်မယ်ဒါမှမဟုတ်လို့ရှိရင် real estate မှာ invest လုပ်မယ်ဆိုရင်ဘယ်ဟာအရေးကြီးလဲအခြေခံချက်တွေကိုတေချာလေ့လာ stock မှာဆိုလို့ရှိရင်လေဒီ company ကိုဘယ်သူက manage လုပ်နေတာလဲသူ့ရဲ့ leadership ကဘာလဲပြီးတော့သူ့ရဲ့ fundamental တွေကဘယ်အချက်တွေကိုငါတို့ကချိတင်တယ်လဲဆိုပြီးတော့တိတ်ပြီးရွှေဝေးဝေးရှုပ်ထွေးထွေးတွေစဉ်းစားနေကြရမလို့ဒီလိုအချက်လောက်ကိုပဲကိုကတေချာလေ့လာထားမယ်ပြီးတော့လို့ရှိရင် investment တစ်ခုကိုအချိန်တစ်ခုတိုင်းတာတစ်ခုထိရေရှည်ကြိုင်ထားမယ်ဆိုလို့ရှိရင်ကိုလိုမျိုးခဏခဏအယောင်းဝယ်တွေလုပ်နေတယ်trading တွေခဏခဏလုပ်နေပေမဲ့လေရှုံးလိုက်မြက်လိုက်တဲ့လူတွေထက်စားလို့ရှိရင်ကိုက stress လည်းမရှိဘူးခေါင်းလည်းမစားဘူးပြီးတော့ gambling လုပ်တာမျိုးနဲ့လည်းမတူတော့ဘဲနဲ့တကယ်ကိုရင်းနှီးမြှုပ်နှံမှုပြုလုပ်တာနဲ့ပို့ပြီးတော့တူတယ်ရေရှည်မှာလည်းအကျိုးအမြတ်ကိုအမှန်တကယ်ရရှိနိုင်ပါတယ် Charlie Munger ရဲ့နောက်တစ်ချက်ဆုံးမထားတာဘာလဲဆိုတော့ continue learning နဲ့ဘဝမှာတဲ့အမြဲတမ်းစူးစမ်းလေ့လာနေပါတဲ့တကယ်ကိုစူးစမ်းခြင်းနဲ့လေ့လာသင်ယူခြင်းတဲ့လူကိုဘယ်အရာမှမတားဆီးနိုင်ဘူးလို့သူကပြောပြထားတယ်ပြီးတော့သူ့ဘဝမှာလည်းဘာမှစာလုံးဝမဖတ်တဲ့လူတယောက်ကအလိုလိုနေနဲ့ရန်ကို wise ဖြစ်ပြီးတော့ဘူးတူတာတွေနဲ့ပညာရေးနဲ့ကြွယ်ဝနေတဲ့လူမျိုးကိုလည်းတစ်ခါမှမတွေ့ဘူးတဲ့ဒါကျမတို့တွေဆိုလို့ရှိရင်လည်းကိုယ့်ရဲ့ဘဝမှာဘဝတစ်လျှောက်လုံးတစ်ချိန်လုံးလေ့လာနေရမယ်ကိုယ်ဘေးနေရာကိုပဲရောက်ပေါ့နော်အဲ့တော့ကိုယ့်ကိုပြန်ပြီးတော့စဉ်းစားကြည့်ပါအမေရိကကိုမရောက်ခင်တော့ဆိုလို့ရှိရင်အရန်ကိုလူတွေကလာကျင်ခဲ့ကြတယ်အမေရိကန်ရောက်လို့ရှိရင် American Dream ဆိုတာဖြစ်လာမယ်အမေရိကရောက်တိုင်း American Dream ကဖြစ်မလာဘူးเนาะကိုကအမြဲတမ်းလေးလာပြီးစူးစမ်းနေရမယ်သင်ယူနေရမယ်အဲ့တော့တချို့တွေတော်တော်များများကိုကျွန်မတွေ့ဘူးတယ်မရောက်ခင်တော့ကတော့ဒီနိုင်ငံကိုအရန်ရောက်ချင်တယ်အရန်ကိုအောင်မြင်ချင်တယ်ဒါပေမဲ့ကိုရောက်ချင်တဲ့နေရာကိုရောက်ခဲ့တော့လေမစူးစမ်းတော့ပဲဒီတိုင်းပဲကြုံရအလုပ်ကိုပဲလုပ်နေတယ်ပြီးတော့ဒီတစ်လောက်ကို minimum wage လောက်ရတဲ့အလုပ်မျိုးမှာပဲကိုကျေနပ်ပြီးတော့ဒီထက်ပိုပြီးတော့ဘယ်လိုမျိုးချမ်းသာအောင်လုပ်ရမလဲဘယ်လိုမျိုးအောင်မြင်အောင်ဒီထက်ပိုပြီးကြီးပွားအောင်ဘာတွေလုပ်ရမလဲဆိုတော့လူတွေကမလုပ်ကြတော့ဘူးကျွန်မကြံပေးချင်တာကတော့အမြဲတမ်းကိုလေးလာသင်ယူပါခုဒီခေတ်မှာဆိုလို့ရှိရင်လေးလာတာလုံးဝမခက်ပါဘူးစာအုပ်တွေဝယ်ပြီးတော့ဒီစာအုပ်ထူကြီးတွေကိုဖတ်ပြမှာမဟုတ်ဘူး YouTube ဗီဒီယိုကြည့်တာပဲဖြစ်ဖြစ် podcast တွေနားထောင်တာပဲဖြစ်ဖြစ်နီးလည်းမျိုးစုံပေါ့နော်ကိုကအလုပ်တစ်ခုလုပ်နေတယ်ဆိုရင်လည်း audio book တွေနားထောင်ပြီးတော့ကိုကြီးပွားတိုးတက်အောင်လို့အမြဲတမ်းလေးလာသင်ယူရမယ်ကျမဆိုလည်းဟိုးရင်တော့ဆိုရင်ကိုကကျောင်းတက်တဲ့အချိန်မှာတော့ကျောင်းစာတွေပဲလေ့လာတယ်အပြင်ဘူးတူတာတွေသိမရှိဘူးကျောင်းပြီးသွားတော့လေ corporate မှာအလုပ်လုပ်တယ်ဆိုရင်ဒီအလုပ်နဲ့ပတ်သက်တာပဲအလုပ်ပြီးသွားလို့ရှိရင်ကိုကပင်ပန်းပါတယ်ဆိုပြီးတော့သိပ်ပြီးမလေ့လာဖြစ်တော့ဘူးဒါပေမဲ့အခုကိုပိုင်လုပ်ကိုလုပ်လိုက်တဲ့အချိန်ကျတော့ကိုဝါသနာပါတဲ့အရာလေးဖြစ်တယ်ကိုယ်တိုင်ကလည်းကိုစီးပွားရေးဖြစ်တဲ့အတွက်ပိုပြီးအောင်မြင်အောင်ဘယ်လိုမျိုးလုပ်ရမလဲတစ်ချိန်လုံးစဉ်းစားနေတယ်အားတဲ့အချိန်မှာဒီအလုပ်နဲ့ပတ်သက်တာရောပြီးတော့ general ဘူးတူတာနဲ့ပတ်သက်တာရောစာအုပ်တွေဖတ်တယ်လေ့လာတယ်ဆိုတော့ကိုယ့်ရဲ့ဒီ knowledge တွေကအရန်သိတာတယ်ပြောင်းလဲသွားတယ်အဲ့ဒါကြောင့်မလို့ကိုတိုင်းလည်းတကယ်ကိုအောင်မြင်ခြင်းနဲ့ဘဝမှာကြီးပွားတိုးတက်ခြင်းနဲ့ဆိုရင်စာဖတ်ပါစာအုပ်တွေကနေမှကိုယ့်အတွက်အကျိုးရှိမဲ့အရာတွေကိုလေ့လာသင်ယူပါတဲ့ Charlie Munger ရဲ့ဆုံးမတွေကနောက်တစ်ချက်ကဘာလဲဆိုတော့ stay discipline နဲ့ဘဝမှာစီကံရှိနေပါလို့သူကဆုံးမထားတာဘာလို့လဲဆိုတော့လူတစ်ယောက်ကသူပြောတဲ့အတိုင်းလုပ်တယ်စီးပွားရေးမှာဆိုလို့ရှိရင်လည်းဂရုပေးထားတာကိုတည်တဲ့လူမျိုးတကယ်ကိုယုံကြည်စိတ်ချရတဲ့လူမျိုးပေါ့နော် rely လုပ်လို့ရတယ်ဆိုလို့ရှိရင်လူတွေကကိုယ့်ကိုပိုယုံကြည်လာမယ်အဲ့ဒါကြောင့်မလို့ကိုကလူတွေယုံကြည်ခံရအောင်လို့ကိုပြောတဲ့စကားကိုဒီကိုလုပ်တဲ့အလုပ်ကိုမှန်အောင်လို့ကိုယ့်ရဲ့နာမည်ဂုဏ်သတင်းကိုထိမ့်သိမ်းထားပါလို့သူကဆုံးမထားတာအဲ့ဒါမှလူတွေကိုယ့်ကိုယုံကြည်ခြင်းကကိုယ့်အတွက်အများကြီးစီးပွားရေးလုပ်တဲ့အနေအထားမှာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်ဘဝမှာကိုယ့်အတွက်အများကြီးတက်လန်းနေရှိတယ်အောင်မြင်နိုင်တယ်လို့သူကဆုံးမထားတာဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ကိုကဒီရေတိုလေးကိုပဲကြည့်တယ်ဒီခဏတစ်ဖြုတ်ပေါ့နော်အောင်မြင်မှုလေးတွေရလာပြီဆိုလို့ရှိရင်တချို့တွေကစကားတွေမတီးတော့ဘူးပေးထားတဲ့ကတိတွေမတီးတော့ဘူးအလုပ်လုပ်တဲ့အခါမှာလည်းသတ်မှတ်ထားတဲ့ဒီစံချိန်စံညွှန်းတွေနဲ့အညီမဟုတ်တော့ဘူးနာမည်ရလာပြီဆိုလို့ရှိရင်ဟာငါမှပြိုင်ဘက်မရှိတော့ပါဘူးဘယ်လိုပဲဖြစ်ဖြစ်ငါဒီလူတွေကိုဘယ်လိုလုပ်လိုက်ရင်ရပါတယ်ဒီလိုပဲအလွယ်တကူလုပ်ကြတယ်ဖြစ်တယ်လို့လုပ်လိုက်တယ်ပေါ့နော်ဘယ်တော့မှသတ်မှတ်ထားတဲ့စံချိန်စံညွှန်းတွေနဲ့မှီအောင်မနေတော့ဘူးဘဝမှာလည်းအဲ့ဒါကြောင့်မလို့ဒီလိုလူမျိုးတွေကြတော့လူတွေကအကြောင်းသိလာတယ်ကြားလာတယ်ဆိုလို့ရှိရင်လက်တွဲမလုပ်ချင်ကြတော့ဘူးမယုံကြည်တော့ဘူးလူတွေရဲ့ယုံကြည်မှုမခံရတဲ့လူတယောက်ကသူစီးပွားရေးလုပ်တဲ့အခါမှာလည်းအောင်မြင်ဖို့ခက်တယ်နောက်ပြီးတော့လည်းနာမည်ပြတ်သွားပြီဆိုလို့ရှိရင်လုံးဝဒီလောကထဲမှာပေါ့နော်ဘာပဲလုပ်လို့ကိုအလုပ်လုပ်တဲ့လောကထဲမှာကိုကဘလို့မှအဖက်ဆယ်လို့မရတော့တဲ့အခါကြလို့ရှိရင်နေရာပြန်မရနိုင်တော့ဘူးမအောင်မြင်နိုင်တော့ဘူးအဲ့ဒါကြောင့်မလို့ကိုကစီကံရှိနေပါကိုပြောထားတဲ့အတိုင်းဂတိတီအောင်လုပ်ပါပြီးတော့
ကိုလှုပ်တဲ့အလုပ်ကိုအကောင်းဆုံးဖြစ်အောင်လို့အမြဲတမ်းဒီစညင်နေနဲ့မှီအောင်လို့အကောင်းဆုံးဖြစ်အောင်ကိုယ့်ရဲ့နယ်ပယ်ထဲမှာကိုအလုပ်လုပ်တဲ့ဒီ industry ထဲမှာပေါ့နော်အကောင်းဆုံးဖြစ်အောင်အတော်ဆုံးလူတစ်ယောက်ဖြစ်အောင်ကြိုးစားပါလို့သူကဆုံးမထားတယ် Charlie Munger ရဲ့နောက်ဆုံးဆုံးမစကားလေးဖြစ်တယ်နံပါတ်5ချက်လေးဖြစ်တယ်အဲ့ဒါဘာလဲဆိုတော့ avoid toxic people တဲ့မကောင်းတဲ့သူတွေနဲ့အဝေးဆုံးမှာနေပါလို့သူကပြောထားတာတကယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်ရဲ့ဆွေမျိုးတိုင်းဝိုင်းမိသားစုထဲမှာကိုယ့်ပေါ်မှာမကောင်းနဲ့လူတွေစေတနာမထားတဲ့လူတွေကိုယ့်ရဲ့ကိုကြိုးကိုတိုးတက်တာကိုမလိုလားတဲ့လူတွေရှိနေတယ်ဆိုလို့ရှိရင်ဒီလိုလူတွေနဲ့ဝေးဝေးမှနေလိုက်ခြင်းကကိုယ့်အတွက်အများကြီးအကျိုးရှိပါတယ်တဲ့အဲ့ဒါတကယ်တော့မှန်နေသီလားကျမတို့တွေကိုယ့်ပတ်ဝန်းကျင်မှာပေါ့နော်ကိုယ့်အမြဲတမ်းအတိုက်ခိုက်နေလုံနေတယ်ကိုယ့်ကိုတိုက်ခိုက်နေတယ်မိသားစုချင်းဖြစ်ပေမဲ့လည်းကိုယ့်အပေါ်မှာမနာလို့ဖြစ်တယ်ကိုယ့်အကျိုးအတွက်ကိုဘာမှမလုပ်ပေးတဲ့လူတွေကိုကိုယ့်ရဲ့ဒီအနီးနားမှာထားခြင်းအပြင်ကိုယ့်ဘဝမှာ negative energy တွေကိုပို့ပြီးတော့တိုးပွားစေတယ်အဲ့တော့ဒီလိုလူတွေနဲ့ပြိုင်ပြီးတော့ရန်ဖြစ်မနေဘဲနဲ့သူတို့ပေးတဲ့စိတ်ဒုက္ခတွေနဲ့ဝင်းဝင်းမှာနေခြင်းနဲ့ဆိုလို့ရှိရင်တော့သူတို့တွေကိုကိုယ့်ဘဝတွေကနေမှထုတ်လိုက်ပေါ့နော်သူတို့နဲ့အဝေးဆုံးမှာကိုယ့်ကိုနေလိုက်ခြင်းကကိုယ့်ဘဝတွေက negative energy တွေကထွက်သွားတယ်အဲ့လိုပဲမကောင်းတာတွေထွက်သွားတဲ့အတွက်ပိုပြီးကောင်းတဲ့အရာတွေကိုယ့်ဘဝတွေကိုရောက်လာဖို့အတွက်ကိုဖိတ်ခေါ်လိုက်တာပဲကိုယ့်ကိုတကယ်တမ်းချစ်တဲ့သူတွေခင်တဲ့သူတွေပြီးတော့ကိုယ့်ထက်ပိုပြီးတော့ပေါ့နော်တော်တဲ့လူတွေကိုလေးစားတဲ့လူတွေအဲ့လိုလူမျိုးတွေကိုကိုယ့်ပတ်ဝန်းကျင်မှာထားခြင်းအပြင်ကိုယ့်ဘဝကလည်းပိုပြီးတော့တိုးတက်စေတယ်ပြီးတော့ကိုယ့်ထက်တော်တဲ့လူတွေစီကနေမှနီလန်းကောင်းနေဘဝအတွေ့အကြုံတွေအများကြီးကိုလည်းကိုယ်ကလေးလာနိုင်တယ်အဲ့ဒါကြောင့်မလို့သူပြောထားတဲ့ဒီ toxic people တွေကိုကိုယ့်ဘဝတွေကတက်နိုင်ဆုံးဖယ်ရှားပြီးတော့တကယ်ကိုကောင်းတဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့ပဲကိုယ့်ရဲ့ဒီ network ကိုပေါ့နော်ပို့ပြီးအမြဲတမ်းမြင့်အောင်လို့ကြိုးစားပါလို့ကျမတို့အကြံပေးချင်တယ်။ကဲဒါကတော့အထေး Charlie Munger ကပေးခဲ့တဲ့ဆုံးမစကား5ခုပါ။အဲ့ဒါကြောင့်မလို့ကိုလည်းဘဝမှာတကယ်အောင်မြင်ခြင်းနဲ့ဆိုရင်ဒီအထက်အချက်တွေကိုလေ့လာလိုက်နာပြီးတော့ကိုဘဝမှာလည်းပို့ပြီးတော့အောင်မြင်တဲ့သူတွေဖြစ်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။ကဲနောက်ဆုံးတစ်ခုကတော့တကယ်လို့များကျမရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လုပ်ထားပါနောက်ဆိုရင်လည်းဒီကြီးပွားချမ်းသာရေး real estate mortgage loan ပြီးတော့ဒီ investment တွေပတ်သက်တဲ့content တွေကိုကျမတို့ channel မှာအမြဲတမ်းမျှဝေပေးနေတာဖြစ်တဲ့အတွက်ဒီ channel ကနေမှကိုယ့်အတွက်ထူးထူးသားတွေရရှိတယ်ကိုယ့်အတွက်အသုံးဝင်တဲ့ knowledge တွေရတယ်ဆိုလို့ရှိရင်ကျမ channel ကို subscribe လုပ်ဖို့မမေ့နဲ့နော်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုကြရင်တွေ့မယ်